يا أيها الرسل كلوا من الطيبات واعملوا صالحا إني بما تعملون عليم. بسم الله الرحمن الرحيم نحمده ونصلي على رسوله الكريم ကျွန်တော်တို့မြန်မာဟာလာဆာဗစ်ရဲ့ဟာလာနဲ့သက်ဆိုင်သောကျမ်းတော်မြတ်ကုရ်အာန်လမ်းညွှန်ချက်အမည်နဲ့ပညာပေးအစီအစဉ်ဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီပညာပေးအစီအစဉ်မှာဟာလာနဲ့သက်ဆိုင်တဲ့ကျမ်းမြတ်ကုရ်အာန်ရဲ့လမ်းညွှန်ချက်များကိုမျှဝေပေးဖို့အတွက်ရောက်ရှိနေတဲ့ဆရာကတော့ကျွန်တော်တို့ရန်ကုန်မြို့တွေမကဘဲနဲ့နိုင်ငံနဲ့အဝှမ်းမှာလူသိများတဲ့ထင်ရှားတဲ့ဆရာတော်တစ်ပါးဖြစ်တယ်ကျွန်တော်တို့မကူလမ်းမှာရှိတဲ့မိုးကြားစွန်နီဂျာမီပလီကြီးရဲ့ရှေ့ဆောင်ဆရာကြီးတစ်ပါးလည်းဖြစ်တယ်လို့ကျွန်တော်တို့မြန်မာဟာလာဆာဗစ်ပေါ်ပေါက်လာဖို့အတွက်ဥဆောင်ကြိုးပမ်းခဲ့ကြတဲ့ဆရာတော်များအနက်ကဆရာတော်တစ်ပါးဖြစ်တဲ့Hazrat Maulana Ashraf Ali Sahab Damat Barakatuhumul Aliyah ဖြစ်ပါတယ်အဲ့တော့ဆရာကျွန်တော်တို့ခုနပြောခဲ့တဲ့အတိုင်းပဲကျွန်တော်တို့ဒီအစီအစဉ်ကတော့ဟာလာနဲ့ပတ်သက်ပြီးတော့ကျမ်းမြတ်ကုရ်အာန်ရဲ့လမ်းညွှန်ချက်တွေကဘာတွေရှိလဲဆိုတာကိုကျွန်တော်တို့ဒီမြန်မာဟာလာစာပေရဲ့ page ကိုကြည့်နေကြတဲ့အစ္စလာမ်တာနာဝင်တွေကိုမျှဝေပေးမှာဖြစ်တယ်အဲ့ဒီအတွက်ကြောင့်ပထမဦးဆုံးဆရာကိုကျွန်တော်မေးခြင်းနဲ့မိကွန်းကတော့ဟာလာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အစ္စလာမ်တာနာဝင်တွေကိုကျမ်းတော်မြတ်ကုရ်အာန်မှာအလ္လာဟ်ရှင်မြတ်ကဘာလမ်းညွှန်မှုတွေပေးထားလဲဆိုတာကိုဆရာအနေနဲ့ရှေ့မှာရှိနေတဲ့ပရိသတ်တွေကိုတင်ပြစီလိုပါတယ်မျှဝေပေးစီလိုပါတယ် بسم الله الرحمن الرحيم نحمده ونصلي على رسوله الكريم اللهم صل على سيدنا محمد في أول كلامنا اللهم صل على سيدنا محمد في أوسط كلامنا اللهم صل على سيدنا محمد في آخر كلامنا إذا تادنا ميشميا كميا إسلام تادنا ما حلالنا بتبيرو چاميا قرآن نيا پاو ميا زوا ما الله شميا گا دوداري آلون بتبيرو ما ميثارا رشي بارے لانيو پيثارا رشي بارے उपमा आफियत तनियामा Allah shimega mimi nabi tamando miagu ameshide tabo nabi tamando miagu tauma ameshide so nabi no la fite kamyaru chonoru te garo pubiro ma yechide aro chamya quran taniyama Allah mi do mure ya ayu rusul qulu min at-tayyibati wa amalu salihah inni bima ta'maluna alim tabo o tamando aponu saja Allah phande thara ya ura saba tawba halal rozi ko tampyane rozi ko Dinyama chonoru de hopa wulu raga halal rodi tayyibati ade bega namyu thwa bare tamyu garo tampyan chin not tamyu tampyan chin so de boga ba le ko ye winwe ga leတရားများကြပြီးဟာလာနီးနဲ့ရှာဖွေထားတဲ့ဝင်ငွေဖြစ်ရတယ်လို့ပဲအဲ့ဒီဟာလာနီးနဲ့ရှာဖွေထားတဲ့ငွေချေးကိုသုံးဆွဲတဲ့နေရာမှာလေကျွန်တော်တို့ရဲ့သုံးဆွဲမှုကအခုနစားလိုက်တဲ့ပစ္စည်းတောက်လိုက်တဲ့ပစ္စည်းဝယ်ချမ်းလိုက်တဲ့ပစ္စည်းကလည်းဟာလာဖြစ်ဖို့လည်းလိုအပ်တယ်ဟိုရှာလိုက်တဲ့ငွေချေးကတော့တန့်ပြန့်တယ်ဒါပေမဲ့စားသုံးလိုက်တဲ့အရာကမတန့်ပြန့်ဘူးဆိုအဲ့ဒါလေးပဲအခုနပြောတဲ့ဒီကျွန်တော်တို့တယေဘာဆိုတဲ့တန့်ပြန့်မှုနဲ့တွားပြီးတော့မှစန့်ကျင်မဖြစ်နေတာကိုတွေ့ရတယ်အဲ့တော့ကျမ်းမြတ်ကုရ်အာန်ဒီအာယတ်တော်ရဘာတိရလဲဆိုလို့ရှိရင်ကျွန်တော်တို့နဗီတမန်တော်များအပါဝင်အီမန်ရှင်လူသားတွေအားလုံးကိုအလောရှင်မြတ်ကအလ္လာဟ်ဖန်ဆင်းထားတဲ့ကျွန်တော်တို့ရဲ့သုံးဆွဲစရာစားစရာတောက်စရာများတဲ့ကနေဟာလာတန့်ပြန့်တဲ့ပစ္စည်းတွေကိုစားပါအဲ့တော့ဒါကိုဘာနဲ့တွဲထားလဲဆိုလူတယောက်ရဲ့စားခြင်းတောက်ခြင်းကဟာလာဖြစ်သွားမယ်တန့်ပြန့်တဲ့ဟာဖြစ်သွားမယ်ဆိုလို့ရှိရင်အခုနဝါမလူဆွာလီဟာတနည်းအားဖြင့်ဒါလည်းပဲအာမာလီဆွာလီဟာဖြစ်တယ်လို့နောက်အာမာလီဆွာလီလို့ဖို့အတွက်အရေးချင်းတစ်ခုအင်အားတစ်ခုလဲအဲ့လိုဟာလာစားတဲ့လူရဲ့အတွင်းထဲမှာအလ္လာဟ်ကထည့်ပြီးမှဖြစ်ပါတယ်အဲ့တော့တနည်းမှာတော့ဒီပုံစံနဲ့အမိရှိထားတာကျမ်းမြတ်ကုရ်အာန်ကြီးကောင်းပါပြီဆရာအလ်ဟမ်ဒူလ illah ဆရာဖတ်သွားတဲ့အာယတ်ရှင်းပြသွားတဲ့ရှင်းပြချက်ကတော့မာရှာလာတော်တော်ပြည့်စုံပါတယ်နောက်ထပ်ကျမ်းမြတ်ကုရ်အာန်ရဲ့လမ်းညွှန်မှုတစ်ခုလောက်ဆရာဆက်ပြီးတော့တင်ပြပေးပါလားဒီနောက်ထပ်အာယတ်တစ်ခုကတော့ပို့ပြီးတော့မှကျေပြန့်ပါတယ်အလ္လာဟ်ရှိမြတ်ကကျွန်တော်တို့အီမန်ရှင်ရဲ့တည်တံ့ညွှန်းတာမဟုတ်ဘဲနဲ့လူသားတွေအားလုံးကိုအလ္လာဟ်ကညွှန်းပြီးတော့မှအမိရှိထားတာဖြစ်ပါတယ်အဲ့ဒီအာယတ်တော်ကတော့မူနာယာယူဟန်နာစ်كلوا مما في الأرض حلالا طيبا ولا تتبعوا خطوات الشيطان إنه لكم عدو مبين
ယာအယူဟန်နာဆိုတာကကျွန်တော်တို့အားလုံးတီးပြီးဖြစ်တဲ့လူသားတွေအားလုံးလူသားအားလုံးနဲ့ပတ်သက်တဲ့ဟလာလ်ကတဘောဒီဟလာလ်ပေါ်မှာယက်တီမယ်လူသားတွေအားလုံးကဘရောမှာသူ့ရဲ့လောကီအကျိုးလောကုတ်ရဲ့အကျိုးဟာရုပ်သွားတဲ့အကြောင်းမရှိဘူးအောင်မြင်မှုပဲသူကရမှာဖြစ်တယ်အဲ့တော့ဒီအာယတ်ထဲမှာလည်းအလောရှိမြတ်ကအမိရှိထားတာကဖန်သင်းထားတဲ့တန့်ပြန့်တဲ့အရာဝတ္ထုတွေအလတ်ရဲ့ရိုဇီတွေနေမတ်တွေအမြောက်အများရှိတယ်အဲ့ဒီဟလာလ်ရိုဇီဟလာလ်တန့်ပြန့်တဲ့အရာတွေကိုအားလုံးသားတွေအားလုံးကအလကသုံးဆွဲခိုင်းတယ်စားတော့ခိုင်းတယ်အဲ့ဒါအကယ်၍သူနဲ့ဆန့်ကျင်မဲ့လမ်းကြောင်းကိုတွားမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့မာယွန်းတဲ့ဘက်ကိုဖြစ်သွားမယ်အရှိမလည်းအလ္လာဟ်ကအမရှိဝလာတတဘီခူတူဝါဒီရှိတောန်အင်နဟူလကမာဒူမူဘင်နော်အကသူရဲ့ဆန့်ကျင်မဲ့ဘက်ကိုတွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရှိတန်ကကျွန်တော်တို့အားလုံးရဲ့ရန်သူဖြစ်တယ်အဲ့တော့ရန်သူကတော့ကိုယ့်ရဲ့အကောင်းကိုလူလားမှာမဟုတ်ဘူးကိုယ့်ရဲ့ဆုံးရှုံးခြင်းဘက်ကိုပဲလူလားမှာဖြစ်တယ်အဲ့တော့ဒီအယတ်တော်ရဘာတိရလဲဆိုလို့ရှိရင်လူသားတွေအားလုံးအတွက်ဟလာလ်ကအင်မတန်ပဲအရေးကြီးတယ်ဟလာလ်ပေါ်မှာယက်တည်ခြင်းကလည်းဟလာအများကြီးလောကကြီးမှာလက်တွေ့အကျိုးခံစားရမယ်ဆိုတာကိုသိရပါတယ်ဒီဆရာခုနဆရာဖတ်ပြခဲ့တဲ့ရှင်းပြခဲ့တဲ့အာယတ်တော်နှစ်အာယတ်အရာအစ္စလာမ်တာနာဝင်တွေပေါ်မှာဟာလာနဲ့ပတ်သက်ပြီးတော့တော်တော်ကြီးမားတဲ့တာဝန်ရှိသွားပြီဆိုတာကိုသိရတယ်အဲ့တော့ဆရာအနေနဲ့ဆက်ပြီးတော့ရှင်းပြစီချင်တာကအစ္စလာမ်မှာဒီဟာလာလေးအဆင့်ဟာလာတို့ဒီရှားဖွေခြင်းထိုနည်း၎င်းပဲဒီတန့်ပြန့်တဲ့ဒီဟာလာကိုပဲစားသုံးဆွဲခြင်းအဲ့ဒီဟာလာလေးအဆင့်ကအစ္စလာမ်မှာဘယ်အဆင့်လောက်မှာရှိလဲဆရာဒါကိုရှင်းပြစီချင်ပါအဲ့တော့ကျွန်တော်တို့အားလုံးသိပြီးဖြစ်တဲ့အတိုင်းပဲအစ္စလာမ်မှာအရေးအကြီးဆုံးကတော့မာနန်ကြီး9ရပ်ဖြစ်တယ်မာနန်ကြီး9ရပ်ကတော့မလုံမနေရဖရစတာဝင်ဖြစ်တယ်အဲ့ဒီမာနန်ကြီး9ရပ်နောက်ပိုင်းမှာဖရစတာဝင်နောက်ပိုင်းမှာဆိုလို့ရှိရင်အရေးကြီးဆုံးကအခုနဟလာလူဒီရှာဖီစားတော့ခြင်းဟာဖြစ်ပါတယ်ဒါအင်မတန်ပဲအရေးကြီးပါတယ်နဘောကကျေးဇူးရှင်တမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ကမိတော်မူထားပါတယ်ကစဘ်လ်ဟလာလီဖရီဒတ်ဘာဒ်လ်ဖရီဒါဖရစအပေါင်းရဲ့နောက်ပိုင်းမှာဒီအထူးသဖြင့်ဒီမာနန်ကြီး9ခုရဲ့နောက်ပိုင်းမှာအစ္စလာမ်ဘာသာဝင်များအတွက်အရေးကြီးဆုံးဖရတ်ကတော့ဟလာလူဒီရှာဖွေစားတော့ခြင်းဖြစ်ပါတယ်ဒီအခုဆရာရှင်းပြလို့ကျွန်တော်တို့သိသွားပြီကျွန်တော်တို့အစ္စလာမ်မာနန်ကြီး9ခုပြီးသွားပြီဆိုရင်ဟလာလူဒီရှာဖွေစားတော့ခြင်းရတယ်ဒါလည်းပဲအရေးကြီးတဲ့ဖရတ်တာဝန်ဖြစ်တယ်ကျွန်တော်တို့ရှောင်လဲလို့မရကျွန်တော်တို့ဘဝမှာဟလာနဲ့ပဲကျွန်တော်တို့ဘဝကိုငွေလျော်ထားမှာအဲ့တော့ကြီးဆရာအဲ့တော့ဒါကတော့အခုဆရာရှင်းပြခဲ့တာဒီဟာလာနဲ့ပတ်သက်ပြီးတော့အရေးကြီးပုံနောက်ပြီးတော့ဟာလာလေးအဆင့်အတန်းတစ်ခုဆရာကျွန်တော်တို့ကိုရှင်းပြခဲ့တယ်အခုသိကျင်တဲ့နောက်မေးခွန်းတစ်ခုကတော့အကယ်၍လူတစ်ယောက်ကလက်ရှိမြတ်ဒီချမှတ်ပေးထားတဲ့ဒီဟာလာလေးရဲ့လမ်းစဉ်ဒီဟာလာလေးအမိန့်ကိုဖီးဆန်းမယ်ဆိုရင်သူနဲ့ပတ်သက်ပြီးတော့ကျမ်းမြတ်ကုရ်အာန်ကဘာမိန့်ဆိုထားလဲကျမ်းမြတ်ကုရ်အာန်ကဘာလမ်းညွှန်မှုတွေပြထားလဲဆိုတော့ဆရာအနေနဲ့ဒီပရိသတ်တွေကိုရှင်းပြစီအခုနအမေရှိခဲ့တယ်လို့ပဲတမန်တော်မြတ်ဆလ္လာလမ်ကလည်းအမေရှိခဲ့တယ်ကျမ်းမြတ်ကုရ်အာန်အာယတ်တော်ရေးရကျွန်တော်တို့သိရတာကဟလာလ်ကကျွန်တော်တို့အတွက်အရန်အရေးကြီးတယ်ဟလာလူဒီရှာဖွေခြင်းကလည်းအရန်အရေးကြီးတယ်ဆိုတာသိရတယ်လို့ပဲဟာရမ်ကနေရှောင်ကျဉ်ဖို့လည်းကျွန်တော်တို့အတွက်အရေးကြီးပါတယ်ဟလာရဲ့အရေးကြီးမှုကိုကျွန်တော်တို့သိသွားပြီးတဲ့နောက်ပိုင်းမှာဟလာဟာရမ်ရဲ့ကြောက်တရားကောင်းတဲ့တားမြစ်ချက်ကိုလည်းကျွန်တော်တို့သဘောပေါက်ဖို့လိုအပ်ပါတယ်အဲ့တော့ဟာရမ်နဲ့ပတ်သက်ပြီးတော့ကျမ်းမြတ်ကုရ်အာန်မှာမရှိတာကဝလာတဘီခူတူဝါဒီရှိတောန်ဆိုတဲ့ဘောကဟာလာအလုံးနဲ့ဆန့်ကျင်ပြီးလုံးမဲ့အရာမှန်သမျှအလုံးကဒါရှိုင်တန်ရဲ့နောက်ကိုလိုက်ခြင်းပဲဖြစ်ပါတယ်အဲ့တော့ရှိုင်တန်ဆိုတာကအလ္လာဟ်ကအမရှိတယ်အင်နဟူလကမအဒူဝမူဘင်လူသားရဲ့ထာဝရရန်သူဖြစ်တယ်အဲ့တော့ရန်သူကတော့ကိုယ့်ရဲ့ရန်သူရဲ့ဆုံးရှုံးမှုပဲအလုပ်ကိုပဲလုံးဝဖြစ်တဲ့အတွက်ကျွန်တော်တို့ဟာရမ်ကကျွန်တော်တို့အရန်အန္တရာယ်ရှိပါတယ်ဟာရမ်ရဲ့ဆိုးကျိုးကလည်းအင်မတန်ကြောက်စရာကောင်းပါတယ်ဒါကိုကျွန်တော်တို့ရှောင်ရှားဖို့အတွက်အထူးပဲလိုအပ်ပါတယ်အဲ့တော့ဒီဟာလာကိုဟာလာရဲ့အမိန့်ပြညတ်ချက်တွေကိုစန့်ကျင်ခြင်းကိုဒါရှိုက်တန်ရဲ့လမ်းစဉ်ဖြစ်သွားပြီဆိုပြီးတော့ကုရ်အာန်ကမိန့်ထားတဲ့သဘောပဲပေါ့ဆရာဒီမာရှာလာတို့တုတ်နဲ့ပဲဆရာခုနရှင်းလင်းတင်ပြသွားတော့ကျွန်တော်တို့သိလိုက်ရတာကကျွန်တော်တို့အစ္စလာမ်တာနာဝင်တယောက်ဟာဟာလာအလ္လာဟ်ချမှတ်ပေးထားတဲ့ဒီဟာလာရဲ့နီးဥပဒေအတိုင်းနေထိုင်ပြီးတော့ဟာရာမှုရှောင်ကျဉ်မှုတိတ်ပြီးတော့အရေးကြီးတယ်ဖရဇ်တာဝင်ဖြစ်တယ်ဒိုနည်း၎င်းပဲဒီဟာလာရဲ့ဒီစီမင်းဥပဒေတွေကိုချိုးဖောက်ခြင်းကဒါရှိုက်တန်ရဲ့လမ်းစဉ်ပဲဖြစ်တယ်ဒါရှိုက်တန်ရဲ့အနောက်ကိုလိုက်ခြင်းပဲဖြစ်တယ်ဆိုတာကိုဆရာရှင်းပြတဲ့ပုံမှာအလ်ဟမ်ဒူလ လာကျွန်တော်တို့သိရှိသွားတယ်အဲ့တော့ဆရာကိုနောက်ဆုံးမေးခွန်းလေးတစ်ခုကျွန်တော်မေးချင်တာကတော့ရှေးကလူတွေကိုမျှဝေပေးဖို့အတွက်အရကပါလဲဆိုတော့အကယ်၍လူတစ်ယောက်ကအလ္လာဟ်ရှင်မြတ်ချမှတ်ပေးထားတဲ့ဒီဟာလာရဲ့နီးဥပဒေအတိုင်းပဲနေထိုင်စားတောက်မယ်လူဟာရာမှုရှောင်မယ်ဆိုရင်အဲ့ဒီလူနဲ့ပတ်သက်ပြီးတော့ဘာသတင်းကောင်းတွေရှိလဲအဲ့ဒီလူဟာဘယ်လိုမျိုးကောင်းတဲ့အကျိုးအမြတ်တွေရနိုင်လဲဆိုတာကိုဆရာအနေနဲ့ဒါကို
ပရိသတ်တွေကိုရှင်းပြစီလိုပါ ဒီအလ်ဟမ်ဒူလ illah အလ္လာဟ်ပေးတဲ့တောဖီကနဲ့ကျွန်တော်တို့တွေဟာကြိုးစားပြီးတော့ဟလာလ်ပေါ်မှာယက်တည်ကြမယ်ဟလာလ်လူစီကိုရှာဖွေပြီးတော့စားသုံးမယ်ဆိုလို့ရှိရင်ဒုနီယာမှာလည်းသူ့ကိုမကွယ်လွန်ခင်အရင်အလ္လာဟ်ဆုလက်ကြီးတဲ့အမြောက်အများချီးမြှင့်ဖို့ရှိတယ်အဲ့မှာသတင်းကောင်းတွေပါထားတာကုရ်အာန်ကျမ်းမြတ်ထဲမှာတွေ့ရပါတယ်တနည်းအားမှာအလ္လာဟ်အမေရှိတယ်ယာအယူလ်လဒီနာအာမနူကူလူမင်တယဘာတီမာရဇကနာကုမ်ဝရှ်ကူရူလ illah အင်ကွန်တုမီယာဟူတာဘူဒူန်ဒီအာယတ်ရဲ့အလူတဘောမှာလည်းအလ္လာဟ်ရှင်မြတ်ကဟလာလ်လူစီကိုရှာဖွေစားသုံးတဲ့သူတွေနဲ့ပတ်သက်ပြီးတော့မှလောကကြီးမှာလွတ်ခွင့်ရမယ်အရာထဲမှာနံပါတ်1အလ္လာဟ်ရဲ့ကျေးဇူးတရားကိုသိနိုင်တဲ့အင်အားအဲ့တော့အလ္လာဟ်ရဲ့ကျေးဇူးတရားကိုသိနိုင်တဲ့အင်အားဆိုတဲ့တဘောကဘာလဲအီဘာဒတ်လုပ်နိုင်တဲ့အင်အားဒီနေ့လူတွေဟာအီဘာဒတ်ဘက်ကိုစိတ်ပါတာအီဘာဒတ်လုပ်ခြင်းနဲ့ဆန္ဒတွေဖြစ်လာတာအီဘာဒတ်ဘက်ကိုအာယုံအလိုလိုသွားတာကဘရုရဲ့တိုက်တူးမှုလုံးစုံမှုမပါဘဲနဲ့ဒါတွေအားလုံးကဟာလာလူစီစားသုံးခြင်းလက္ခဏာတွေဖြစ်တယ်သူရဲ့အရေးချင်းတွေဖြစ်တယ်အလ္လာဟ်ဘက်ကချင်းမင်းမှုတွေဖြစ်တယ်အဲ့လိုပဲလူတယောက်ကဟာလာလူစီစားတဲ့ပုံမှာအလ္လာဟ်ရဲ့ကျေးဇူးကိုတည်တတ်လာပြီးရှုကရရဲ့ရည်ချင်းသူ့ထက်မှာဝင်လာပြီးဆိုရင်ဒီလူဟာအလ္လာဟ်ကျေးဇူးကိုတည်တယ်လို့လူသားအချင်းချင်းရဲ့ကျေးဇူးတွေကိုလည်းသူကတည်တတ်တဲ့အရေးချင်းကိုအလ္လာဟ်သူ့ကိုချင်းမြတ်မှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီနေ့လူသားတွေရဲ့ကျေးဇူးပါတည်တတ်လာပြီဆိုလို့ရှိရင်တော့အဲ့ဒီလိုပုံကိုယ်တွေနဲ့ပတ်သက်ပြီးနောက်တနေရာမှာအလ္လာဟ်ကသတင်းကောင်းပါထားတာရှိတယ်ကျမ်းမြတ်ကုရ်အာန်ထဲမှာမန်အမီလာဆာလီဟမ်မင်ဇကရင်အောအွန်ဆာဝဟူဝမုအမင်ဖလနဟီယန်နဟူဟယာတန်တယီဘာဝလနဂျဇီယန်နဟူအဂျရဟွမ်ဘီအာဆနီမာကာမူယအမလူန်ဒီနေရာမှာအလ္လာဟ်ရှင်မြတ်ကပုံပွင့်လင်းလင်းရှင်းရှင်းလင်းလင်းပြောပြီးသားဟလားမိဒီအီမန်ရှင်အမျိုးသားဖြစ်သည်အမျိုးသမီးဖြစ်သည်နော်တနည်းအားဖြင့်ကျွန်တော်တို့စကားနားလေအောင်ပြောရမယ်ဆိုလို့ရှိရင်တော့မြို့နေလူတန်းသားတောနေလူတန်းသားပညာတတ်ပညာမဲ့ဘာမှအလားဘယ်သူပဲဖြစ်သည်ဘယ်အလွာထဲကပဲဖြစ်သည်ဟလာအဲ့ဒီပုဂ္ဂိုလ်ဟာဆင်းရဲသည်ဖြစ်သည်ချမ်းသာသည်ဖြစ်သည်သူ့ရဲ့အတွင်းထဲမှာအခုနပြောတဲ့ဒီဟလာလူဒီစားသုံးလာမယ်ဆိုလို့ရှိရင်အခုနဒီအီဘာဒတ်ရဲ့အရေးချင်းတွေရှုကရရဲ့အရေးချင်းတွေဒါတွေကိုအလ္လာဟ်ထဲပေးလိုက်တဲ့အတွက်သူ့ရဲ့ဘဝကဒုနီယာမှာလက်ငင်းမှာဖြစ်သွားမယ်ဆိုတော့ပျော့တဲ့တာယာတဲ့ဘဝတစ်ခုပိုင်ဆိုင်သွားမယ်ဖလာနူဟီယန်နူဟယာတန်တယီဘာဒီနေရာမှာတန့်ပြန်တဲ့ဘဝဆိုတဲ့တဘောကဘာလို့ဆိုလို့ရှိရင်အတတ်နိုင်သောလောကကြီးဆိုတာကတော့တောကနဲ့ကင်းတဲ့လူဆိုတာမရှိပါဘူးဒါပေမဲ့အကြောင်းတစုံတရားကြောင့်တောကဖြစ်လာတဲ့ဒီပေါ်မှာခံနိုင်တဲ့အရေးချင်းဒီပေါ်မှာအလ္လာဟ်ကသူ့ချင်းမြင့်ပေးမှာဖြစ်တယ်အဲ့တော့သူ့ရဲ့ဘဝကဘယ်လိုချမ်းသာသည်ဖြစ်သည်ဆင်းရဲသည်ဖြစ်သည်တနည်းအားဖြင့်တာယာရဲ့ပျော်ရွှင်တရားကောင်းတဲ့တတ်တန်ကိုအလ္လာဟ်ပေးမယ်ပေးပြီးတဲ့ပြင်တစ်ဆက်ထဲမှာအလ္လာဟ်ကသူနဲ့ပတ်သက်ပြီးပါသတင်းကောင်းပါလိုက်လေဆိုရင်ဝလနဂျီယန်နုမ်အဂျရုံဘီအဆနီမာကာမူယမရူပြန်ရှင်မြတ်ကဒီအာယတ်ရဲ့အမှရှင်းလင်းချက်မှာဗာအမေရှိလို့ဆိုတော့တဘောဒုနီယာမှာသူ့ဘဝတာယာတယ်လို့အာခရတ်မှာသူ့ဘဝကိုတာအောင်လုပ်ပေးမှာအာခရတ်ဆိုတဲ့တဘောကဘယ်နဲ့ကွယ်လွန်သွားတဲ့အဲ့ဒီနေရာစာပြီးကဘရီရဲ့ဇင်ဒဂီကိုဟလာနောက်အာခရတ်ရဲ့ဇင်ဒဂီကိုတာယာမှုပေးမယ်ဘာဖြစ်လို့လဲဒီအာယတ်ရဲ့အလူတဘောမှာပြန်ရှင်မြတ်ကတင်ပြတယ်ဒုနီယာရဲ့တာယာမှုတစ်ခုကတော့တာယာပြီးတော့အကယ်၍အာခရတ်မှာတာယာမှုမရှိဘူးဆိုလည်းဒါဟာအစ္စလာမ်ဘာသာဝင်တယောက်တည်းစစ်မှန်တဲ့တာယာမှုမဟုတ်ဘူးမဖြစ်နိုင်ပါဘူးအဲ့ဒီအတွက်ကြောင့်ဒီဟလာလူဒီရှာဖွေခြင်းစားသုံးခြင်းရဲ့ဘာကတ်ကအဲ့ဒီမှာအလ္လာဟ်ပေးထားတဲ့ဂရိဆုလက်တစ်ခုကဘာလို့ဆိုလို့ရှိရင်အဲ့ဒီလူဟာဘယ်အလွာကလူပဲဖြစ်စေအမျိုးသားအမျိုးသမီးလူကြီးလူငယ်ဆင်းရဲချမ်းသာမရွေးဟလာလ်ပေါ်မှာယက်တည်မယ်ဆိုလို့ရှိရင်တော့အခုနပြောတဲ့ဒုနီယာလည်းတာယာဒီဒုနီယာလည်းတာယာမယ်ကွယ်အာခရတ်လည်းတာယာမယ်ဖြစ်တယ်အလ္လာဟ်ရှိမြတ်ကျွန်တော်တို့အားလုံးကိုဒီပေါ်မှာယက်တည်နေတဲ့အင်အားချင်းမြတ်လို့ပါသေးလို့ကျွန်တော်ဆုမအောင်ပြုပါတယ်မာရှာလာပြောတဲ့အချိန်ကတော့နည်းနည်းလေးပါပဲဒါပေမဲ့တော်တော်ကျွန်တော်တို့ပြည့်ပြည့်စုံစုံရှင်းပြသွားတယ်အဲ့တော့ဆရာရှင်းပြသွားတဲ့ဥစ္စာတွေကျွန်တော်တို့လူတွေနားထဲမှာအပီးထိုင်တော့အနှစ်ချုပ်အနေနဲ့ပြောရင်နံပါတ်1ကတော့ဟာလာရူစီစားသုံးမှုဆိုတာကဒီဟာလာရူစီရှာဖွေဖို့စားသုံးမှုဆိုတာကျွန်တော်တို့အစ္စလာမ်တာနာဝင်တွေအတွက်အရေးကြီးတဲ့ဖရဇ်တာဝန်တစ်ခုဖြစ်တယ်ထိုနည်း၎င်းပဲဒီဟာလာရဲ့လမ်းစဉ်ကိုစွန့်လွတ်ခြင်းဒီဟာလာရဲ့လမ်းစဉ်ကိုသိဖယ်ခြင်းဆိုတာကဒါကရှိုက်တန်ရဲ့နောက်လိုက်ခြင်းပဲဖြစ်တယ်ရှိုက်တန်ဆိုတာကဒါကျွန်တော်တို့ရဲ့ရန်သူဖြစ်တဲ့ပုံမှာကျွန်တော်တို့ဘယ်တော့မှကောင်းကျိုးကိုသူဖော်ဆောင်ပေးမှာမဟုတ်ပါဘူးနောက်ဆုံးအနှစ်ချုပ်အနေနဲ့ဆရာကျမ်းမြတ်ကုရ်အာန်ရဲ့အာယတ်ကိုကိုးကားပြီးတင်ပြသွားတာကအကယ်၍လူတစ်ယောက်ဟာအလ္လာဟ်ရှင်မြတ်ချမှတ်ပေးထားတဲ့ဒီဟာလာဟာရမ်တွေကိုတော်တော်သတိထားပြီးတော့မှစီးနဲ့ဘောင်နဲ့သူနေသွားမယ်ဆိုရင်သူ့ရဲ့ဘဝဟာဒုနီယာမှာလည်းဘဝကိုတာယာမယ်အာခီရတ်မှာလည်းပဲအလ္လာဟ်ရှင်မြတ်ကအေဂျန်နဲ့ချမ်းမြေတဲ့ဘဝတစ်ခုကိုအလ္လာဟ်ရှင်မြတ်ကချီးမြှင့်မှာဖြစ်တယ်ဆိုပြီးတော့ဒါဆရာအနေနဲ့ကျွန်တော်တို့တော်တော်ပဲအတူချုံပြီးတော့မှတော်တော်အနှစ်သာရပြည့်ပြီးဘဝနဲ့တင်ပြသွားပါတယ်အဲ့တော့အလ္လာဟ်ရှင်မြတ်ကျွန်တော်တို့အားလုံးကိုရောကျွန်တော်တို့အစ္စလာမ်တာနာဝင်တွေအားလုံးကိုအလ္လာဟ်ရှင်မြတ်ကဒီအလ္လာဟ်ချမှတ်ပေးထားတဲ့ဒီဟာလာလေးစီးတွေဘောင်းတွေတဲကနေဒီထိုင်ကြင့်ကြံ့ပြီးတော့မှအလ္လာဟ်ကဒုနီယာမှာလည်းအေဂျန်တဲ့ဘဝကိုရယူခံစားနိုင်တဲ့တောဖစ်ဆွမ်းအလ္လာဟ်ချီးမြှင့်ပါစေနောက်တမလို့အာခီရတ်မှာလည်းပဲအဆုံးမရှိတဲ့ဘဝတတန်းကိုလည်းပဲ
ပျော်ရွှင်စွာအေးချမ်းစွာဖြတ်သန်းနိုင်တဲ့ topic ဆိုရင်လည်းချီးမြှင့်တော်မူပါစေအခုဒီအစီအစဉ်ကိုလာပြီးတော့ပြောပြတဲ့အတွက်လည်းပဲဆရာကိုဒါအားပဲကျေးဇူးတင်ပါတယ်တကယ်တော့ဘာပြောမလဲဆိုရင်ဒီဆရာကြီးရှိနေခြင်းကလည်းပဲဒါကျွန်တော်တို့အတွက်ကြီးမားတဲ့အရေးတစ်ခုပဲဖြစ်တယ်အဲ့တော့ဆရာရဲ့ကျမ်းမာရေးမှာကောဆရာရဲ့အခြားသောအရေးကိစ္စတွေမှာလည်းပဲအလ္လာဟ်ရှင်မြတ်ဘာရကတ်ချီးမြှင့်တော်မူပါစေအခုလိုမျိုးကျွန်တော်တို့ကိုမြန်မာမွတ်စလင်တွေကိုအကျိုးပြုနေတဲ့လူမျိုးဆရာတွေထိုနည်းလည်းကောင်းမဲ့အလွာအတီးတီးကတောကရှင်တွေအားလုံးကိုအလ္လာဟ်ရှင်မြတ်ကောင်းသောအစာများချီးမြှင့်တော်မူပါစေကျွန်တော်တို့ဒီမြန်မာဟာလာ service ကိုလည်းပဲကျွန်တော်တို့ရည်မှန်းထားတဲ့ရည်မှန်းချက်တွေအတိုင်းရည်ရွယ်ချက်ပေါက်မြောက်အောင်မြင်အောင်လုပ်ပြီးတော့ကျွန်တော်တို့မြန်မာမွတ်စလင်တွေထိုနည်းလည်းကောင်းမဲ့ကဘာနဲ့အဝမှာနေထိုင်နေတဲ့ကဘာမွတ်စလင်တွေအထီးကိုပါတက်လှမ်းပြီးတော့မှကျွန်တော်တို့အကျိုးပြုနိုင်တဲ့ topic ဆိုရင်အလ္လာဟ်ချီးမြှင့်တော်မူပါစေဝါအာခီရူဒါအဝါနာအလ်ဟမ်ဒူလ illah ရဘ်ဘီလ်အာလမ်